အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းကဘာဆိုနာအသင်းရဲ့ကွင်းလေကစားပါ Frankie De Jong ကိုခေါ်ယူဖို့နှစ်ဖက်သင်းကြားမှာပြောင်းရွှေ့ကြေးသဘောတူညီမှုရရှိလာပြီလို့ဖော်ပြလာတယ်။ De Jong ရဲ့ပြောင်းရွှေ့ကြေးကယူရို65တန်းဖြစ်မယ်။အပိုစုချင်းငွေအခြားခံစားခွင့်တွေပေါင်းပြီးတော့ Frankie De Jong ရဲ့ပြောင်းရွှေ့ကိုဘာဆိုနာနဲ့ Manchester United တို့သဘောတူညီမှုရဖို့နောက်ဆုံးစစ်ကိုလုပ်နေတယ်။ရပ်ပိုင်းအတွက်မှာပဲအပြီးသတ်ပြောင်းဖို့ရှိတယ်လို့သတင်းတွေတက်တယ်။အဓိကတော့ဘာဆိုနာက Frankie De Jong ကိုအယောင်ဝယ်ဖြစ်နိုင်တဲ့အဓိကအချက်ကဗလန်စီယာရဲ့ကွင်းလေကစားမဖြစ်တဲ့ကာလိုဆိုလာကိုဘာဆိုနာဘက်ကခေါ်လိုက်တယ်ဆိုတဲ့သတင်းကြောက်တယ်။စပိန်သတင်းစာတွေမှာရောမန်တိုတီပိုရပို့မှာဖော်ပြချက်အရ25နှစ်အရွယ်ရှိတဲ့ဒီယောင်းနဲ့အသက်တူတဲ့ကာလိုဆိုလာကိုဘာဆိုနာဘက်ကယူရိုတန်း20တဲ့နဲ့ခေါ်လိုက်တယ်။ဒီသားမကစာချုပ်တစ်နှစ်ပဲကျန်တော့ဒီယောင်းနေရာမှာအစားထိုးဖွယ်ရှိတယ်လို့သတင်းတွေတွက်တဲ့အကြောင်းဖရန်ကီဒီယောင်းရဲ့အပြောင်းရွှေ့ဟာ United ကိုဖြစ်ဖို့တော်တော်အခြေအနေကောင်းသွားပြီး Manchester United ကတစ်ချိန်တည်းမှာပဲ Netherlands Club Feyenoord အသင်းကဘယ်နောက်ခံကစားမဖြစ်တဲ့ Tyrone Malacia ဆိုတဲ့ကစားမလေးကိုခေါ်ယူလိုက်နိုင်ပြီဖြစ်တယ်တော့နှစ်ဖက်ကြားမှာပြောင်းရွှေ့ကြေးလဲသဘောတူညီမှုရတယ်အစောပိုင်းတုန်းကဒီကစားမကပြင်သစ်ကလီယွန်ကိုပြောင်းဖို့ကြိုးစားနေတာလီယွန်ကလည်းသူ့ကိုခေါ်နိုင်မဲ့အချိန်မှာ United ကကြားဖြတ်ခေါ်ယူနိုင်ခဲ့တာဖြစ်တယ်အသင်းနှစ်သင်းကြားမှာပြောင်းရွှေ့ကြေးက Euro 15တန်းနဲ့အပိုစုကြီးဝင်နှစ်တန်းဖြစ်ပြီးတော့ Netherlands ရဲ့ဘယ်နောက်ခံကစားမဖြစ်လို့လေဝင်းစင်တင်မှာ၅ပွဲထိပါဝင်ကစားထားပြီးတော့ Europa Conference League မှာလည်းခြေစွမ်းပြတဲ့သူ့ကို United ကEverton ဟာအတွက်ပထမဆုံးခေါ်ယူသူအဖြစ်သတ်မှတ်လို့ရနိုင်မယ့်အနေအထားမျိုးရှိတယ်။ Manchester United ကတကယ်လို့ဒီအပြောင်းရွှေ့တစ်ခုဒီရောက်နဲ့ Malaysia တို့အပြောင်းရွှေ့ပြီးတာနဲ့ပေါင်115တန်းတန်ရှိတယ်။နောက်ထပ်ပြောင်းရွှေ့ချစ်တစ်ခုလုပ်နိုင်တယ်။အဲ့ဒါကတော့ Lisandro Martinez နဲ့ Anthony တို့ပဲဖြစ်တယ်။ IS ကသူတို့ကစားမတွေကိုရောင်းထုတ်ဖို့အစီအစဉ်မရှိဘူးလို့ဆိုထားပေမဲ့လေ Lisandro ရဲ့ပြောင်းရွှေ့ချစ်ကို35တန်း40ပတ်ဝန်းကျင်ထားပြီးတော့တစ်ဖက်ကတော့ Anthony ရဲ့ပြောင်းရွှေ့ချစ်ကို85 80ဒီတက်မှတ်ပြီးတော့115တန်းနဲ့ United ကခေါ်နိုင်ဖို့တာဂက်ထားနေတယ်။ IS ကတော့သူတို့ကစားမတွေကိုရောင်းထုတ်မှာမဟုတ်ဘူးလို့ဆိုထားပေမဲ့လေ Arsenal သင်းကတော့ Lisandro Martinez ကဒုတိယအကြိမ်ကမ်းလှမ်းမှုကိုပြုလုပ်ထားတယ်လို့ဆိုတဲ့ Bayern Munich အသင်းက Barcelona အသင်းရဲ့တတိယအကြိမ်ကမ်းလှမ်းမဲ့ကမ်းလှမ်းမှုကိုရရှိဖို့ရှိတယ်။အဲ့ဒါက Euro 40 Plus အပိုစုချင်းငွေပေးမဲ့ကမ်းလှမ်းမှုဖြစ်တယ်။ဒါပေမဲ့ခတာကဘာဆိုနာအသင်းရဲ့ကမ်းလှမ်းမှုဟာဘိုင်ယန်သတ်မှတ်ထားတဲ့ယူရိုတန်း60ထက်ယူရိုနည်းနေစေဖြစ်တယ်။ဒါပေမဲ့လည်းဘာဆိုနာအသင်းကတော့ခေါ်ယူလိုက်နိုင်မယ်လို့မျှော်လင့်လျက်ရှိတယ်။အဲ့ဒီအချိန်မှာလေဗန်ဒေါစကီကိုစိတ်ဝင်စားတဲ့အသင်းကပဲရစ်စင်ဂျာမင်ဖြစ်တယ်။ PSG အသင်းကသူ့ကိုလိုချင်သလိုတိုက်စစ်ပိုင်းမှာအမ်ဘပ်ပေနဲ့တွဲကစားပွဲရှိတယ်လို့သတင်းတွေတက်နေပြီးတော့သူ့ကိုဘာဆိုနာအသင်းထက်ပိုများတဲ့ကမ်းလှမ်းမှုနဲ့ခေါ်ယူသွားနိုင်ပွဲဆိုတဲ့သတင်းတွေလည်းတက်နေပေမဲ့ကစားမကိုယ်တိုင်ကကက်တလန်ကလပ်ကိုပဲပြောင်းချင်နေတာလည်းဖြစ်တယ်။ PSG အသင်းကတော့သူတို့အနေနဲ့ကစားမ၃ယောက်ကိုခေါ်ယူဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပါပြီ။အဲ့ဒါကတော့ Inter Milan နောက်ခံလူ Milan Skriniar, Lille ကပေါ်တူဂီကွင်းလေကစားမ Renato Sanchez နဲ့ Serie A club Sassuolo ရဲ့ Italy တိုက်စစ်မှု Gianluigi Scamacca ဆိုတဲ့ကစားမ၃ယောက်ဖြစ်တယ်။ဒီကစားမ၃ယောက်ကဒါ PSG တင်းကိုပြောင်းဖို့နှစ်ဖက်ကြားမှာပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီ။ပြောင်းရွှေ့ခြင်းကိုသက်ဆိုင်ရာကလပ်တွေနဲ့ BHC ကစတင်ဆွေးနွေးနေစေဖြစ်ပြီးတော့ဒီပြောင်းရွှေ့ကလည်း BHC အတွက်နောက်တစ်ခုဖြစ်ပေါ်လာနိုင်ဖို့ရှိတယ်။ Inter Milan အသင်းကတော့လက်ရှိမှာသူတို့ရဲ့တိုက်စစ်မှု Edin Dzeko ကိုရှင်းထုတ်တော့မှာလည်းဖြစ်ပါတယ်။ Lukaku ကိုခေါ်ယူဖို့သဘောတူညီမှုရပြီးတဲ့နောက် Dzeko ကိုကမ်းလှမ်းမှုတွေကိုစောင့်မျှော်နေစေဖြစ်လို့36နှစ်အရွယ်ရှိတဲ့ဒီကစားမကိုတော့ Inter Milan အသင်းကရောင်းထုတ်တော့ဖို့ပြင်ဆင်နေတာလည်းဖြစ်တယ်။Inter Milan အသင်းကဂျက်ကူကိုထုတ်နေတဲ့အချိန်တစ်ဖက်မှာ Milan တားကတ်ထားနေတဲ့ Paulo Dybala ကို AC Milan အသင်းကခေါ်ဖို့လုပ်နေတယ်။ Dybala က AC Milan ကိုပြောင်းဖို့ထက် Inter ကိုပြောင်းချင်ပေမဲ့လေ Inter Milan ဘက်က Dybala ကိုခေါ်ဖို့အခွင့်အရေးနှဲသွားတဲ့အတွက် AC Milan အသင်းကသူ့ကိုခေါ်ယူသွားနိုင်ပွဲရှိလို့လောက်ခလာစာ Euro 4တန်းနဲ့ရရှိသွားနိုင်တာလည်းဖြစ်တယ်။ Barcelona အသင်းကတော့သူတို့ရဲ့တိုက်စစ်မှု Manfred Depay ကိုခေါ်ယူခြင်းနဲ့ club တွေကိုပြောင်းရွှေ့ခြင်းတတ်မှတ်လိုက်ပါတယ်။ Netherlands တိုက်စစ်မှုကို Barcelona အသင်းကပြောင်းရွှေ့ချီယူရိုတန်း20ရရင်ရောက်ထုတ်သွားမယ်လို့ဆိုထားပြီးတော့သူ့ကိုခေါ်ယူခြင်းနဲ့ကလပ်တွေကိုစောင့်မျှော်လျက်ရှိတယ်လို့ဆိုတဲ့ဘာဆိုနာအသင်းရဲ့ B အသင်းကိုတော့ကစားမဟောင်းရာဖေးမာကွက်စ်ကကင်တွယ်တော့မှလည်းဖြစ်တယ်။မက်ဆီကိုရဲ့နာမည်ကျော်နောက်ခံလူကောင်းဖြစ်တဲ့ရာဖေးမာကွက်စ်ကဘာဆိုနာအသင်းကိုတကြောပြန်ရောက်လာမှဖြစ်ပြီးတော့ B အသင်းကိုကင်တွယ်သွားဖို့ရှိပြီးတော့မကြာမီချင်းနဲ့ပါပဲဘာဆိုနာအသင်းကိုရောက်ရှိလာတော့မှလည်းဖြစ်တယ်။
เรียลมาดริดอติงกาเชลซีติงเยญาณောက်ခံသူရစ်စ်ဂျိန်းကိုစိတ်ဝင်စားနေတယ်လို့သတင်းတွေမှာဖော်ပြလာတယ်။ကာလိုအန်ချယ်လိုတီကအဗာတာမှာရှိတဲ့ကရစ်စ်ဂျိန်းကိုကြိုက်တဲ့အတွက်သူ့ကိုခေါ်ကြည့်တယ်လို့သတင်းတွေမှာတက်နေလို့ရစ်စ်ဂျိန်းကလက်ရှိမှာเชลซีတင်းနဲ့နောက်ထပ်၄နှစ်စာချုပ်ကြံပေမဲ့ဒါလောက်ခလာစာယောနေတဲ့အတွက်ရီမက်ဒရစ်ကခေါ်နိုင်ဖို့ကြိုးပမ်းတာလည်းဖြစ်တယ်။မက်ဒရစ်အသင်းကတော့တစ်ချိန်တည်းမှာပဲရိုင်နီယာပေါ့ဒီစားမောက်ကိုအခါချပြီးတော့ဘန်ဖီကာကကစားမတယောက်ကိုလိုချင်နေဒါရီမက်ဒရစ်အသင်းကလက်ရှိအခြေအနေအရသူတို့ရဲ့ကစားမဖြစ်တဲ့ရိုင်နီယာကိုရစ်ရှတ်ဒေါ့မန်ကပြန်ခေါ်ပြီးတဲ့အချိန်ဘန်ဖီကာကိုအငားချမှဖြစ်ပြီးတော့ဘန်ဖီကာရဲ့တိုက်စစ်မှုဖြစ်တဲ့အန်ရီကေအာရူဟိုကိုပြန်လဲခေါ်ယူဖို့ဆွေးနွေးနေတာလည်းဖြစ်ပါတယ်။အာစနယ်အသင်းရဲ့နီးပြားမီကယ်အာတီတာနဲ့ဘုတ်ဖွဲ့တာဝန်ရှိသူတွေကတော့ဝီလျံဆလီဘောက်ကိုအသင်းမှာဆက်ထားဖို့ဆုံးဖြတ်ပြီးတော့အသင်းမှာစာချုပ်သက်တမ်းတိုးတော့မယ်လို့ဆိုတဲ့ဆလီဘရဲ့လက်ရှိစာချုပ်ကနှစ်နှစ်ကျန်တဲ့အချိန်အာစနယ်အသင်းကသူ့ကိုအသင်းမှာဆက်ထားပြီးတော့နောက်တခါအကားချသွားမှာမဟုတ်ဘူးလို့ဆိုတဲ့ဂါဘရီယယ်ဂျေဆုကအာစနယ်နဲ့တရားဝင်စစ်ဆေးမှုအောင်သွားခဲ့ပြီးနောက်ပေါင်း55သန်းနဲ့ပြောင်းရွှေ့လာပြီးဖြစ်ပါတယ်။မြောက်လန်ဒန်ကလပ်မှာသူလောက်ခလာစာမန်စီးတီးမှာရတာရဲ့နှစ်စာချုပ်ရရှိမှာဖြစ်ပြီးတော့9နှစ်စာချုပ်ချုပ်ဆိုမှာဖြစ်တဲ့အာစနယ်အသင်းကဒီချိန်ထဲမှာပဲရာဖီညာကိုခေါ်ယူနိုင်ခြင်းမရှိပေမဲ့လေရီယယ်မက်ဒရစ်အသင်းရဲ့ကစားမဖြစ်တဲ့မာကိုအဆန်စီယိုကိုတာဂက်ထားနေတယ်လို့ဆိုတဲ့အဆန်စီယိုကိုလိုချင်တဲ့အသင်းတွေအများကြီးတဲ့မှာအာစနယ်အသင်းကလည်းသူ့ကိုစိတ်ဝင်စားမှုပြလာလေဖြစ်တယ်အာစနယ်သင်းရဲ့နောက်ခံလူဖြစ်တာဂက်ထားနေတဲ့နောက်တစ်ယောက်ကလီဆန်ထရိုမာတီနက်စ်ပဲဖြစ်တယ် ISK ဘယ်နောက်ခံလူဖြစ်လဲကစားနိုင်လို့ဘိုးနောက်ခံလူဖြစ်လဲကစားနိုင်သူလည်းဖြစ်တယ်သူ့ကိုမန်ချက်စတာယူနိုက်တက်ကလည်းစိတ်ဝင်စားတဲ့အချိန်မြောက်လန်ဒန်ကလပ်ကတော့သူ့ကိုစောင့်ကြည့်ပြီးတော့ဒုတိယအချိန်ကမ်းလှမ်းထားပြီးဖြစ်တယ်ဒါ Chelsea သင်းကအာစနယ်လိုချင်နေတဲ့ Rafinha ကိုအင်ကာနိညမှာအသင်းပိုင်ရှင်ရဲ့ဆွမ်းဆောင်မှုနဲ့ပေါင်65တန်တန်ကြီးရှိတဲ့ပြောင်းရွှေ့ခြင်းနဲ့သဘောတူလိုက်ပါတယ်။ပြောင်းရွှေ့ခြင်းကတန်60နဲ့အပူစုချင်းဝင်5တန်နဲ့ Chelsea ကခေါ်ယူနိုင်တာဖြစ်ပြီးတော့မကြာမီချိန်တွင်းမှာပဲအပြီးသက်တော့မှာဖြစ်တယ်။ Chelsea အနေနဲ့ Raheem Sterling ကိုပေါင်55တန်နဲ့ခေါ်ယူနိုင်ဖို့သဘောတူညီမှုရလူနီးပါးဖြစ်နေပါပြီ။ Raheem Sterling ကလည်း Chelsea အသင်းကိုပြောင်းရွှေ့ဖို့စိတ်ဝင်စားသလို Manchester City နဲ့စာချုပ်တစ်နှစ်ပဲကျန်တဲ့အတွက်သူ့ရဲ့ပြောင်းရွှေ့ကလည်းဖြစ်လာဖို့ရှိတယ်။ Chelsea အသင်းရဲ့နောက်ခံလူ Thiago Silva ကတော့ Paris Saint-Germain နဲ့လမ်းခွဲပွဲရှိတယ်လို့ဒီနေ့တက်နေတဲ့နေမောက်ကိုကလပ်အသင်းမှာလာကစားဖို့တိုက်တွန်းလိုက်သလိုသူ့အသင်းကလည်းနေမောက်ကိုခေါ်ယူပေးဖို့သူကတောင်းဆိုမှုတွေပြုလုပ်ထားပါတယ်မန်ချက်စတာစီးတီးအသင်းကနေသန်အခေနဲ့ဇင်ချန်ကိုတို့ကိုလည်းရပိုင်းအတွက်မှာရောင်းချဖို့ပြင်ဆင်နေပြီးတော့စတာလင်ဇင်ချန်ကိုဂျေဆုနဲ့အခေတို့၄ယောက်ကနေသူတို့ဘက်ကပြောင်းရွှေ့ချီအများကြီးမျှော်လင့်ထားပါတယ်မန်စီးတီးရဲ့ဂိုးသမားဖြစ်တဲ့ဆက်ဖရန်ကတော့မစ်ဒစ်ဘော့ကိုတရားသည့်ငှားရွှေ့ပြောင်းရွှေ့မှာဖြစ်တယ်ဒီကစားမကပြီးခဲ့တဲ့ရာသီကလေးကလည်းစီးတီးမှာကစားခွင့်မရသလိုဖလားပြိုင်ပွဲဒီတာပေါင်ခွင့်ရပေမဲ့သူ့ရဲ့အနာဂတ်အတွက်မစ်ဒစ်ဘော့ကိုတရားသည့်အငှားနဲ့ပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးကသူ့ရဲ့နောက်ခံလူနေသန်အခေရဲ့ပြောင်းရွှေ့ခြင်းကိုသတ်မှတ်လိုက်ပါတယ်2020ခုနှစ်တုန်းကပေါင်တန်း40နဲ့ဘုံမောက်ကခေါ်ထားတဲ့နောက်ခံလူကိုစီးတီးက35တန်းသတ်မှတ်ထားပြီးတော့ Chelsea အပါအဝင်အခြားကလပ်တွေက Spurs တင်းအောင်စိတ်ဝင်စားတယ်ဆိုတဲ့သတင်းတွေတက်နေတယ်ဒါပေမဲ့ City ကတော့သူတို့ကစားမကိုအဲ့ဒီတန်ကြီးသတ်မှတ်ထားပြီးအဲ့ဒါမှပဲရောင်းချသွားမယ်လို့ဆိုတဲ့ Tottenham Hotspur ကလည်း Everton ကစားမနှစ်ယောက်ကိုပေါင်တန်း100တန်ကြီးရှိမဲ့ပြောင်းရွှေ့ချေမှုနဲ့ကာလန်လိုက်တယ်သူတို့ရဲ့ကစားမ Harry Wing ကိုအလိုက်ပေးပြီးတော့ Anthony Gordon နဲ့ Richarlison အပါအဝင်ကစားမနှစ်ယောက်ကိုခေါ်ယူဖို့ပြင်ဆင်တာပါပြောင်းရွှေ့ချေအားဖြင့်တန်း80 plus Harry Wingတန်းတစ်ဆယ်တက်မှတ်ပြီးတော့တန်းတရာနဲ့ Sporting က Everton ကစားမနှစ်ယောက်ကိုခေါ်ယူဖို့ကြိုးပမ်းတာလည်းဖြစ်တယ် Tottenham ဟာ City ဘက်မှာ Torino ရဲ့နောက်ခံလူ Bremer ကိုခေါ်ယူဖို့စောင့်ကြည့်နေဆဲဖြစ်တယ်လက်ရှိချိန်လျာ Italy နောက်ခံလူကဒါပြီးခဲ့တဲ့ရာသီတုန်းက City ရဲ့တနစ်တာအကောင်းဆုံးနောက်ခံလူစုကိုရရှိထားသူဖြစ်တဲ့အတွက် Antonio Conte သဘောကျတဲ့ခံစင်မှုလည်းဖြစ်တယ် Liverpool အသင်းရဲ့နီးပြား Jurgen Klopp ကတော့သူတို့အသင်းက Dibu Origi နဲ့ Minamino ကိုရောင်းထုတ်ပြီးတဲ့အချိန်ထွက်သွားတဲ့အချိန်မှာအစားထိုးမဲ့ကစားသမားတွေကိုတော့ခေါ်ယူဖို့မသေးကြဘူးလို့ဆိုထားတယ်လက်ရှိမှာတော့ Liverpool အသင်းကမာကိုအဆန်စီယိုဘိုရမတွစ်ကထွက်ခွာခဲ့ရင်ခေါ်ဖို့စိတ်ဝင်စားတယ်လို့သတင်းတွေမှာတက်နေတယ်။တစ်ချိန်တည်းမှာပဲရမတွစ်အသင်းအပါအဝင်ဥရောပကလပ်တွေစိတ်ဝင်စားနေတယ်။ Serge Gnabry ကိုလီဗာပူးအသင်းကစိတ်ဝင်စားဆဲဖြစ်ပြီး Klopp အနေနဲ့အခွင့်အရေးရရင်ခေါ်ဖို့လည်းစဉ်းစားထားတယ်လို့ဆိုတဲ့ရောမအသင်းရဲ့နီးပြဂျိုဆီမော်နျူကတော့ဒီနေ့ရသည်မှာကလပ်အသင်းကချန်ပီယံလိဝင်ခွင့်ကိုပြန်လည်ဝင်ခွင့်ရဖို့အတွက်ကစားမ3ယောက်လောက်သူတောင်းဆိုထားတယ်လက်ရှိတင်ထားရ Henry Mkhitaryan ထွက်သွားတဲ့အချိန်မှာနောက်သူတို့ဘက်ကအခြားကစားမအသစ်တွေကိုဖြည့်တင်ပေးဖို့အသင်းပိုင်ရှင်ဖြစ်သူတွေကိုတောင်းဆိုထားတာပါဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားသာတင်ပါအားလုံးကျေးဇူးတင်ပါတယ်ရေရောဘုံအောင်ရမြည်